ကဲအားလုံးပဲမင်္ဂလာပါထုံးစံတိုင်းကျွန်တော်တို့အာ night pocket season ကနေကြိုဆိုပါတယ်ဆိုတော့အာဒီတပတ်ဒီနေ့ပေါ့နော်ကျွန်တော်ဘာအကြောင်းအရာလေးပြောဖို့စဉ်းစားထားလဲဆိုတော့လူတော်တော်များများသိချင်တဲ့အကြောင်းအရာတော်တော်များများလည်းမေးတယ်ချက်ပေါက်မှာလည်းလာလာမေးတယ်ပေါ့နော်အပြင်မှာလည်းမေးတယ်အဲ့ဒါဘာအကြောင်းလဲဆိုတော့အာဝန်ထမ်းဘဝနေပြီးတော့ချမ်းသာခြင်းဆိုအခုလက်ရှိကဝန်ထမ်းဘဝဒါမဲ့ချမ်းသာခြင်းเนาะချမ်းသာတဲ့ဘဝကိုသွားခြင်းချမ်းသာကြွားခြင်းဆိုကျွန်တော်တို့ကိုယ်တိုင်လည်းချိန်တုန်းကဒါ corporate employee ပဲဝန်ထမ်းလုပ်ခဲ့တယ်ဆိုတော့ဟိုအခုချိန်မှာကျွန်တော်ကိုယ်ပိုင်စီးပွားရေးလုပ်တယ်ပေါ့เนาะဆိုတော့အဲ့ဒီအတွေ့အကြုံကိုအခြေခံပြီးတော့ကျွန်တော်လူငယ်တွေကို share ပေးခြင်းပါတယ်ကျွန်တော်တို့ကိုယ်တိုင်ဘယ်လိုလုပ်ခဲ့လဲเนาะဝန်ထမ်းဘဝမှာဘယ်လိုလုပ်ခဲ့လဲဝန်ထမ်းဘဝနေကိုယ်ပိုင် business ကိုဘယ်လိုလုပ်ခဲ့လဲเนาะအတိုင်းအတာတစ်ခုထိเนาะအသက်30မရောက်ခင်ကျွန်တော်တို့ဒီတောင်ငန်း business တွေကိုကျွန်တော်တို့ဘယ်လိုလုပ်ခဲ့လဲဆိုတာအကျဉ်းချင်းကျွန်တော်ရှင်းပြပေးမှာဖြစ်ပါတယ်ဆိုတော့အကျဉ်းချင်းဆိုရင်မဲ့ကျွန်တော်အသေးစိတ်ပေါ့เนาะလူငယ်တွေအတွက်သိစေချင်လို့ပါလူတော်တော်များများထင်တာကဝန်ထမ်းဘဝနေပြီးတော့ချမ်းသာခြင်းနဲ့ဆိုရင်ကိုယ်ပိုင်လုပ်လို့ရမယ်ဒါကမှန်တင်းလောက်တော့မှန်တယ်ဒါပေမဲ့အဲ့ဒါအပြည့်အဝလုံးဝမမှန်သေးဘူးဆိုတော့တော်တော်များများဘာဖြစ်ကြလဲဆိုတော့ငါတို့ကဝန်ထမ်းဘဝနေချမ်းသာခြင်းနဲ့အဲ့တော့ကိုယ်ပိုင်လုပ်မှရမယ်ဒါပေမဲ့ငါတို့မှကိုယ်ပိုင်လုပ်ဖို့ပတ်သက်မရှိဘူးအရင်နည်းမရှိဘူးအတွေ့အကြုံမရှိဘူးနောက်ဝတ်မရှိဘူးငါဖေကမချမ်းသာငါမိမချမ်းသာအဲ့တော့စိတ်ညစ်နေတယ်ပေါ့နော်အဲ့မှာတင်တက်သွားတယ်အဲ့တော့အဲ့လိုလူမျိုးတွေအတွက်ပေါ့နော်လမ်းစာလေးကိုကျွန်တော်ပြောပြချင်တာပေါ့တကယ်တော့ဝန်ထမ်းဘဝနေပြီးတော့ချမ်းသာခြင်းနဲ့ဆိုရင်ဝန်ထမ်းဘဝလက်ရှိကဝန်ထမ်းဘဝချမ်းသာခြင်းနဲ့ဘဝဒီကနေဒီထိအဲ့လိုတန်းခုံလို့မရဘူးကြမ်းမှာ process တွေရှိတယ်။ဟောချမ်းသာခြင်းကိုယ်ပိုင်အလုပ်လုပ်ရမယ်ဆိုတော့အတွေးခွာလဲထင်တယ်လို့မှမှန်သေးဘူး။နော်ကိုယ်ပိုင်လုပ်မလုပ်ပဲနဲ့ corporate life မှာနော်ချမ်းသာနေရဝန်ထမ်းတွေအများကြီးရှိတယ်။ဒီပိုင်းလဲကျွန်တော်တသက်ပြောပြပေးပါမယ်။ဆိုတော့ဟုတ်ပြီကျွန်တော်တို့ဝန်ထမ်းဘဝနေချမ်းသာခြင်းနဲ့ဆိုရင်ကိုယ်ပိုင်လုပ်လို့ရမယ်။ကိုယ်ပိုင်လုပ်ဖို့ကြတော့လဲပတ်သက်မရှိဘူး။အရင်းနှီးမရှိဘူးနော်။အရင်းနှီးထုတ်ပေးမယ်လို့မရှိဘူး။ network လည်းမရှိဘူး။တွေ့ကြုံလည်းမရှိဘူးပေါ့နော်။တကယ်တော့အစင်တစင်လိုနေရကြားထဲမှာဝန်ထမ်းဘဝနေချမ်းသာခြင်းနဲ့ဆိုရင်ကိုယ်ပိုင်အလုပ်မလုပ်ခင်မှာဝန်ထမ်းဘဝမှာအများကြီးစုမိတောင်းမိရှိဖို့လိုတယ်ဆိုတော့ခမည်းပြောလိုက်မယ်အာငါတို့က2သိန်း3သိန်းပဲရတာဘယ်လိုလုပ်ပတ်ဆက်စုမလဲဟုတ်ပြီအဲ့ဒါဆိုလို့ရှင်ဝန်ထမ်းဘဝမှာနော်10သိန်း15သိန်းသိန်း20 30ရတဲ့ဝန်ထမ်းတွေရှိတယ်ဘယ်လိုလုပ်ဆိုတော့ကျွန်တော်ပြောချင်တာဝန်ထမ်းဘဝနေချမ်းသာခြင်းနဲ့ဆိုရင်ကိုယ်ပိုင်လုပ်ရမှာတော့မှန်တယ်ဒါပေမဲ့ကိုယ်ပိုင်လုပ်မလုပ်ခင်မှာကိုယ်ပိုင်လုပ်ဖို့ပတ်သက်မရှိခင်မှာကိုယ့်ရဲ့ professional career ကိုကိုကတိုးတက်တက်တိုးတက်အောင်လုပ်ရမှာအဲ့ဒီအဆင့်လေးပြောင်းတယ်ဝန်ထမ်းတွေကစိတ်ညစ်တယ်ပေါ့နော်အာငါကိုယ်ပိုင်လုပ်ချင်တယ်ပတ်သက်မရှိလို့ထိုင်းစိတ်ညစ်နေပြီတော့ဘာမှဖြစ်လာမှာမဟုတ်ဘူးအဲ့တော့ဝန်ထမ်းဘဝနေချမ်းသာခြင်းနဲ့ဆိုရင်ကိုယ်ပိုင်လုပ်ရမယ်မှန်တယ်ဒါပေမဲ့ကိုယ်ပိုင်လုပ်ဖို့ပတ်သက်မရှိဘူးဒါဆိုရင်ကိုယ့်ရဲ့ professional career ကို develop ဖြစ်အောင်လုပ်ရမှာဆိုတော့ကိုက2သိန်းရတယ်ဆိုရင်ကိုက reception လုပ်တယ်2သိန်းရတယ်2သိန်းခွဲရတယ်ဆိုတော့ဒီတက်ပို့ပြီးတော့တိုးတက်လောက်လောက်ရမယ်နော်အဲ sales ကိုပြောင်းတယ် junior sales associate ပြောင်းတယ်နော်3သိန်း3သိန်းခွဲရတယ်ပြီးရင် senior sales ဖြစ်တယ်4သိန်း5သိန်းရတယ်ကိုရဲ့ပညာရေးလမ်းကြောင်း professional development career development ကိုအများတိုးတက်နေအောင်လုပ်ဖို့လိုတယ်ဒါဆိုရင်လာစားလိုက်တိုးလာကိုလုံးနေတဲ့အလုပ်မှာကိုကပျော်ရွှင်ဖို့လိုတယ်ကိုလုံးနေတဲ့အလုပ်မှာဂုံယူဖို့လိုတယ်ကိုလုံးနေတဲ့အလုပ်ကိုဝင်ကြွားနိုင်ဖို့လိုတယ်ဆိုတော့ကိုလုံးနေတဲ့အလုပ်ကလည်းကိုယ့်ရဲ့ဝါသနာနဲ့ထပ်တူကြရင်ပိုကောင်းတယ်ဆိုတော့ကိုလုံးနေတဲ့အလုပ်ကိုအဲ့ဒီလုပ်ငန်းမှာအကောင်းဆုံးလုပ်ဖို့လိုတယ်နံပါတ်1ဝန်ထမ်းတယောက်အနေနဲ့ချမ်းသာကြွယ်ဝတဲ့ဘဝကိုသွားချင်တယ်ဆိုရင်ကိုပိုင်အလုပ်လုပ်တယ်ကိုပိုင်လုပ်ဖို့အတွက်ပတ်သက်မရှိသေးတဲ့အချိန်မှာကျွန်တော်တို့ကလည်းဒီလိုပဲကျွန်တော်တို့ကလည်းလာစားနော်ဟို freelance လုပ်တော့ဆိုကွန်ပျူတာလေးတစ်လလုံးမှာနှလုံးလောက်ပြင်တစ်တောင်းလောက်ပဲရတယ်လားရှိကျွန်တော်ကိုယ်တိုင်လည်းမြန်မာငွေတော့တစ်တောင်းနှစ်တောင်းပဲရတယ်လားရှိခဲ့ဘူးတော့ပေါ့အဲ့လိုနဲ့အလုံးလုပ်တယ်3 4 5သိန်းရတယ်နော်9သိန်းရ8သိန်းရအဓိကကဝန်ထမ်းဘဝကနေချမ်းသာတဲ့ဘဝကိုသွားကျင်နေဆိုရင်အရင်ဆုံးလုပ်ရမှာကိုယ်ပိုင်လုပ်မဟုတ်ဘူးအဲ့ဒီဝန်ထမ်းဘဝမှာကိုယ့်ရဲ့ professional career ကို develop တိုးတက်နိုင်တဲ့လောက်တိုးတက်အောင်လုပ်သွားဆိုတော့ဥမာကျွန်တော် ID တမားတယောက်အနေနဲ့ပြောမယ်ကျွန်တော်တို့ဆိုလို့ရှိရင် ID နဲ့ပတ်သက်တဲ့စာအုပ်ဝဲတွေဖြည့်ရတယ်ဖြည့်တဲ့အခါမှာလည်းကိုဖြည့်နိုင်ဖြည့်နိုင်လို့အတွေ့အကြုံရှိနိုင်လို့လုံနိုင်လို့ယာတို့တွေလာစားတယ်တိုးတိုးသွားတယ်ဆိုတော့ကျွန်တော်တို့ဆိုလို့ရှိရင်လည်း Microsoft မှာဆို certification တွေအကုန်ဖြည့်ခဲ့တာเนาะ2000နဲ့ဒီ
အခွန်ရှိ90မှာကျွန်တော်တို့ဆို Microsoft ကစတဲ့ဆောင်ဝဲတွေ Cisco ကစတဲ့ဆောင်ဝဲအကုန်လုံးဖြည့်ကိုဖြည့်နိုင်တာနဲ့အမျှကိုယ့်ရဲ့ယာရုတွေကိုယ့်ရဲ့လာဇာတွေကိုယ့်ရဲ့လုံပိုင်ခွင့်တွေကိုယ့်ရဲ့အတွေ့အကြုံတွေတိုးတက်လာတာဖြစ်တဲ့အတွက်လာဇာတွေတိုးတိုးလာတယ်ကျွန်တော်ဆိုအမြဲတမ်းပြောတယ်ကျွန်တော်ဒီကျွန်တော်ရဲ့เนาะဟိုတလပေါ့เนาะကျွန်တော် employee လို့တုံးကတလရဲ့ကျွန်တော်ရဲ့ salary $6,000 ရှိတယ်အခုမြန်မာဝင်နေဆို350ရှိတယ်အဲ့တော့ကျွန်တော်ပြောချင်တာကျွန်တော်အခုကိုပိုင်လုံးလုံးတယ်350မြတ်တဲ့လအဲ့တမကမြတ်တဲ့လရှိလို့เนาะတလ3000လောက်ဆက်ရတဲ့လတွေလည်းအများကြီးရှိတယ်ဆိုတော့ကျွန်တော်နောက်ထပ်တစ်ခုပြောချင်တာဒီလူငယ်တွေဝန်ထမ်းနေပြီးတော့ချမ်းသာတဲ့ဘဝကိုသွားချင်တယ်ဆိုရင်ကိုပိုင်လုံးလုံးတယ်ကိုပိုင်လုံးလုံးဖို့ပတ်သက်မရှိသေးခင်အချိန်မှာလုံးဝမဲ့အဆင့်တစ်ဆင့်ကိုဝန်ထမ်းတွေကမသိဘူးအဲ့ဒီအဆင့်ကဘာလဲဆိုတော့ကိုပိုင်လုံးလုံးဖို့တော့ပတ်သက်မရှိတဲ့အခါမှာကိုကကုလည်းပြောပြီးပြီเนาะထပ်ခါဒါပြောနေဆိုတော့ကိုယ့်ရဲ့ professional career ကို develop လုပ်ပြီးတော့3သိန်းတန်ဝန်ထမ်းတစ်ယောက်ကနေ6သိန်းတန်အောင်လုပ်ရမယ်6သိန်းရနေပြီကျွန်တော်တို့8သိန်း9သိန်း10သိန်း15သိန်းအဲ့လိုတန်အောင်ကိုကလုပ်သွားဆိုတော့အဲ့လိုလုပ်သွားပြီးတော့မှအတိုင်းအတာတစ်ခုထိစုမိတဲ့အခါမှာကျွန်တော်တို့ကိုယ်ပိုင်လုပ်ငန်းလုပ်ရတာဆိုတော့နောက်တစ်ခုကျွန်တော်ဒါကတော့တပိုင်းပေါ့ဝန်ထမ်းဘဝကနေချမ်းသာတဲ့ဖြီးသွားခြင်းဘယ်လိုလုပ်ရမလဲဆိုရအစင်လေးပြောပြဆိုတော့နောက်တစ်ပိုင်းကျတော့လူတွေအထင်မှားနေတာတစ်ခုရှိတယ်အဲ့ဒါဘာလဲဆိုတော့ချမ်းသာတယ်ကိုပိုင်လုံးလုံးမှာရတယ်ကိုပိုင်အလုံးလုံးမှာချမ်းသာမယ်ကိုပိုင်စီးပွားလုံးမှာချမ်းသာမယ်အဲ့ဒါကမှန်တင်းတလောက်ပဲမှန်တယ်တရားရာဂိုင်းလုံးမမှန်ဘလောက်မှန်လဲဆို50ရာဂိုင်းလုံးတော့ပဲမှန်နေကဘာဖြစ်လို့လဲဆိုတော့လူတွေမသိတာတခုပါလေကိုပိုင်လုပ်ငန်းတရာမှာ95ရာဂိုင်းလုံးကပထမတစ်နှစ်တွင်မှာပဲပြုတ်ကုန်တယ်ပြောရရင်ကြာရှုံးကုန်တယ်ဒဲပြောရရင်ခွေးဖြစ်ကုန်so any 95ရာခိုင်နှုန်းကိုလူတွေကမမြင်ဘူးအောင်မြင်သွားတဲ့5ရာခိုင်နှုန်းကိုပဲကြည့်ပြီးဟာကိုပိုင်လုပ်ငန်းလုပ်တဲ့လူကအောင်မြင်တယ်ကိုပိုင်လုပ်ငန်းလုပ်တဲ့လူကအယံမိုက်တယ်တတိဖြစ်သွားတယ်ဆိုတာမျိုးပေါ့နော်အဲ့လိုမျိုးပဲမြင်ကြတယ်ဆိုတော့ကိုပိုင်လုပ်ငန်းလုပ်တာဒီမကောင်းလားဆိုကောင်းတယ်ဒါပေမဲ့ risk အယံများတယ်ဆိုတော့ချမ်းသာခြင်းကိုပိုင်လုပ်ငန်းလုပ်မှာမဟုတ်ဘူးဝန်ထမ်းဘဝမှာလည်းကျွန်တော်တို့ချမ်းသာအောင်လုပ်လို့ရတယ်နော်ကျွန်တော်တို့ဆိုရင်လေကျွန်တော်ဆိုရင် corporate life မှာတော့ကျွန်တော်မြန်မာငွေနဲ့ဆိုတလောက်ကိုကျွန်တော်350ရတယ်။ညာစဉ်းစားကြည့်နော်။တစ်နှစ်ဆိုလို့ရှိရင်1600 1800လောက်ရတယ်။ဆိုအဲ့ပုံစံတိုင်း9နှစ်ဆက်သွားရင်ကျွန်တော်လည်းကြီးကြီးတက်ချမ်းသာရတူတယောက်ကျင်းတည်ဖြစ်မှာပဲ။ဆိုတော့ကျွန်တော်ပြောချင်တာကနော်ကိုယ်ပိုင်လုပ်ငန်းလုပ်မှာချမ်းသာတာမဟုတ်ချမ်းသာခြင်းနဲ့ဆိုရင်အရန်လွယ်တယ်ကိုယ့်ရဲ့ career ကိုယ့်ရဲ့ professional ကိုအများကြီး develop ဖြစ်အောင်လို့ပညာတွေအများကြီးသင်ယူအတွေ့အကြုံတွေအများကြီးရအောင်လို့အလုပ်များများလုပ်နိုင်အောင်လို့ဒါဆိုလို့ရှိရင်ညချမ်းသာတာကိုယ်ပိုင်စီးပွားရေးကိုချမ်းသာခြင်းတာတစ်ခုတည်းနဲ့တော့ကိုယ်ပိုင်စီးပွားရေးမလုပ်နဲ့အဲ့ဒီလူကမချမ်းသာတဲ့ပြင်အဲ့ဒီလုပ်ငန်းပြုတ်ပါပြုတ်ဘာဖြစ်လို့လဲဆိုတော့ကိုယ်ပိုင်စီးပွားရေးလုပ်တဲ့လူတယောက်ကဒီထက်တိကျလေးနက်တဲ့အတိတ်ပဲဖွင့်ဆိုချက်တွေနဲ့ရည်ရွယ်ချက်တွေနဲ့ပန်းနိုင်နေရှိတယ်ဆိုချမ်းသာခြင်းုံတစ်ခုတည်းနဲ့ကိုပိုင်စီးပွားရေးမလုပ်နဲ့ချမ်းသာဖို့နေနေတာတာမင်းဆိုင်လိုက်တဲ့အဲ့ဒီအရင်ပြန်ရဖို့တော့မလွယ်ဘူးနောက်တစ်ခုပြောတယ်ကိုပိုင်လုံးလုပ်ပြီးချမ်းသာသွားတဲ့သူတွေကတရားမှန် 5% ပဲရှိတယ်ဒါတော့ 5% ကဒါတစ်နှစ်အတွင်းမှာ 5% ပဲကျန်3နှစ်နဲ့5နှစ်အတွင်းမှာအဲ့ထဲမှာ 1% 2% ပဲကျန်ပြောချင်တာကိုပိုင်အလုံးလုပ်ပြီးတော့အောင်မြင်သွားတဲ့သူချမ်းသာသွားတဲ့သူဆိုတာတရားမှန် 1% 2% တော့မပိုဘူးဆိုလူတွေကအဲ့ချမ်းသာသွားတဲ့သူတွေကိုပဲတွေးကြတာလေဆိုတော့ခုနဆုံးရှုံးသွားတဲ့သူဟိုခုနခွေးဖြစ်သွားတဲ့သူတွေကိုမတွေးကြလို့မသိတာဆိုတော့နောက်တစ်ခုပြောချင်တာကဆိုတော့ကိုပိုင်အလုပ်ဒီကိုပိုင်လုပ်လုပ်ပြီးချမ်းသာသွားတဲ့လူတွေကိုကြည့်လိုက် first generation မှာချမ်းသာသွားတဲ့သူရှားတယ်ကျွန်တော်ပြောချင်တာကကိုပိုင်အလုပ်လုပ်ပြီးတော့ကြီးကြီးတက်ချမ်းသာတဲ့သူတွေတင်းယုံတောင်းကနန်းတင်းကနန်းချမ်းသာတဲ့သူတွေကိုကြည့်လိုက်လူတွေကအယံအားကြဟာကိုပိုင်လုံးလုံးချမ်းသာရကွာတတိဖြစ်တယ်ကွာငါတို့လည်းကိုပိုင်လုံးလုံးရည်ရွယ်ချက်ရည်မှန်းချက်ရှိတာကောင်းတယ်ဒါပေမဲ့လူတွေမသိသေးတာအချက်တစ်ခုကအဲ့လိုမျိုးကိုပိုင်လုံးလုံးပြီးပပဆက်ဆက်ချမ်းသာအောင်မြင်သွားတဲ့သူတွေကြည့်လိုက်သူက third generation လောက်မှာဖြစ်သွားတာများတယ် third generation ဆိုတော့ခင်ဗျားတို့နားလည်အောင်ပြောရရင်ခင်ဗျားအဖေမေလက်ထက်ကနော်အဖိုးဘွားလက်ထက်ကကိုပိုင်လုံးလုံးတယ်အနည်း20အစိတ်လောက်လုတ်ခဲ့တယ်တိတ်မချမ်းသာတယ်အဲ့ဒါကိုခမားမိဘတွေကလုတ်လိုက်တယ်အနည်း20 30လုတ်လိုက်တယ်တိတ်မချမ်းသာတယ်ခမားလက်ထက်ကြတော့လွှဲယူလိုက်တဲ့အချိန်မှာလုတ်လိုက်တော့အရန်ချမ်းသာလူတွေကကိုပိုင်လုံးလုတ်တာချမ်းသာတာကိုမြင်တယ်ဒါပေမဲ့အဲ့လို generation ဘယ်နှခုလုတ်ခဲ့လဲဆိုတော့လူတွေမသိ
အခုလက်ရှိတိန်တောင်းကနန်းတိန်ကနန်းချမ်းသာနေတဲ့သူတွေကြည့်လိုက်သူအဖိုးဖွားခေတ်ကအနည်း20စိတ်လောက်ရုံးကန်ခဲ့တယ်ဘာမှဖြစ်မလားကိုပိုင်လုံးလုတ်ခဲ့အဖေမင်းလက်ထက်ကလုတ်လိုက်တယ်နည်းနည်းလေးတိုးတက်လာတာသမီးလက်ထက်ကြာတော့မှသူကတိုးတက်ဆိုတော့ကိုပိုင်လုံးငန်းလုတ်ပြီးတော့အရန်အောင်မြင်ကြီးွားချမ်းသာဖို့ဆိုတာမှန်မှန်ကန်ကန်ပေါ့နော်အခရိုနီဘာညာမဟုတ်ပဲနဲ့ကိုပိုင်လုံးငန်းလုတ်ပြီးတော့ပပဆက်ဆက်အောင်မြင်ကြီးထွားတိုးတက်ချမ်းသာဖို့ဆိုတာအနည်းဆုံး generation နှစ်ခု generation မျိုးဆက်နှစ်ခုလုတ်ရတယ်အများဆုံး3ခုလောက်လုတ်ခဲ့ရတယ်မင်းအဖိုးဘွားခင်မှာအနည်း20အစိတ်30အနည်း30လောက်ကိုပိုင်လုံးလုတ်တယ်နားတယ်ဘာမှဖြစ်မလားဆိုတော့အဖေမင်းလက်ထက်မှာနောက်ထပ်20 30လုတ်တယ်နော်နည်းနည်းတိုးတက်လာတယ်အဲ့တော့မင်းဖိုးဖွားလုတ်ခဲ့တဲ့အနှစ်30မင်းအဖေမေလုတ်ခဲ့တဲ့အနှစ်30အနှစ်60လုတ်ပြီးတော့မင်းလက်ထက်ရောက်တော့မှစပြီးတော့450နှစ်လုတ်တယ်အောင်မြင်ကြီးတွားတိုးတက်ဒါပေမဲ့လူတွေမသိတာကြီးလိုက်တဲ့အချိန်မှာဟာကိုပိုင်လုပ်ငန်းအောင်မြင်တကယ်တော့ကိုပိုင်လုပ်ငန်းမှာအဲ့လောက်ထိအောင်မြင်ကြီးတွားတိုးတက်လာတဲ့လူတွေက generation တစ်ခုတည်းမျိုးဆက်တစ်ခုတည်းနဲ့ကြီးထွားအောင်မြင်တိုးတက်တယ်ဆိုတာအင်မတန်ရှားပါတယ်နော်ကမ္ဘာမှာလည်းစားရှားတယ်မြန်မာမှာလည်းရှားပြောချင်တာကအော်ကိုပိုင်လုံးလုံးလိုက်တာနဲ့သိရမလားဟာအရန်ကြီးကိုအရန်ချမ်းသာသွားလိမ့်မယ်လို့ထင်အဲ့ဒါမှားလိမ့်မယ်ဆိုတော့ချမ်းသာအောင်လုပ်ဖို့အောင်မြင်အောင်လုပ်ဖို့ကြီးပွားအောင်လုပ်ဖို့ဆိုတော့အရန်မလွယ်ဘူးဆိုတော့ပြောချင်တာမဖြစ်နိုင်ဘူးလားဆိုတော့ဖြစ်နိုင်ပါတယ်နော်ကျွန်တော်တို့ကိုယ်တိုင်လည်းနော်16 19ဆာပြီးတော့ကျွန်တော်တို့0နဲ့လုတ်ခဲ့တယ်နော်အဖေမင်းကအရန်ချမ်းသာလို့ရော့သားရေးတိန်း100တို့1000 2000တို့နဲ့လုတ်ခဲ့တာပေါ့0ကနေလုတ်ခဲ့0တက်ဆိုင် minus လို့တော့ပြောလို့ရတယ်เนาะ minus လို့ပြောလို့ရတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ပတ်သက်မရှိဘူးလှုပ်လှုပ်ချင်เนาะကိုကဝန်ထမ်းလုပ်တယ်ပတ်သက်300လောက်ရှိတယ်ကိုပိုင်လှုပ်လှုပ်ချင်တယ်အဲ့တုန်းက350လောက်လို့နောက်ထပ်350ကိုသူများစီကချီးရတယ်အဲ့ဒါမဲ့ကျွန်တော်တို့အသက်30မတိုင်ခင်မှာ300နဲ့ business ကိုလုပ်နိုင်တယ်ကျွန်တော်တို့ဆိုတော့ကျွန်တော်တို့တက်တော်တဲ့သူတွေလည်းအများကြီးရှိတယ်လို့เนาะကျွန်တော်တို့လုပ်ခဲ့ရတာလည်းအရန်လွယ်ကူတဲ့လမ်းတော့မဟုတ်ဘူးပြောနေတာကျွန်တော်တို့ကဒီလောက်ထိလုပ်ခဲ့တယ်ကျွန်တော်သားသမီးထက်လက်ရောက်ရင်ဒီတက်ပို့ပြီးသူတို့လုံနိုင်တယ်ဘာလို့လဲဆိုတော့ foundation ဆိုတာအခြေခံအုံမြစ်ကရှိသွားတယ်မကျွန်တော်အမေလက်ထက်လုပ်ခဲ့တယ်အဖေမင်းလက်ထက်ကိုယ်ပိုင်လုပ်လုပ်တယ်ကျွန်တော်လက်ထက်ကြတိတ်မယုံပါဘူးဒီနောက်ထပ်မီးလက်ထက်ရောက်တော့ပို့ပြီးတော့တိုးတက်လာပြောနေတာကိုယ်ပိုင်အလုံးမှာအရန်အောင်မြင်ချမ်းသာသွားတဲ့သူတွေက generation by generation နော်မျိုးဆက်တစ်ဆက်ထဲမှာအရန်အောင်မြင်သွားတယ်ဆိုရှားတယ်ပြောနေတာအဲ့လိုအရန်ချမ်းသာတဲ့သူတွေကိုကြည့်ပြီးတော့ဗျာအာငါတော့ကိုယ်ပိုင်လုံးလုံးသူတို့လိုချမ်းသာမှာဖြစ်နိုင်ပါတယ်ချမ်းသာဒါပေမဲ့ခမားမသိသေးတဲ့ behind the scene ကသူတို့အရန်ချမ်းသာတာ generation 3ခုလောက်ရှိခဲ့ပြီပြောရရင်မင်းကအခုမှအလုပ်စလုပ်မှာသူတို့အလုပ်လုပ်ခဲ့တာနှစ်ပေါင်း60ရှိပြီအဖိုးဘွားခေတ်ကနှစ်30လောက်ခဲ့တယ်သူ့အဖေမေလက်ထက်ကနှစ်30လောက်ခဲ့သူ့သားသမီးလက်ထက်ရောက်တဲ့အချိန်မှာမင်းကမြင်တာသူ့အဖေမေကနှစ်30အဖိုးဘွားကနှစ်30အဖေမေကနှစ်30ပေါင်းရင်နှစ်60သူ့သားသမီးကအခု9နှစ်လောက်လုပ်တယ်ပြောရင် तू က9နှစ်လောက်လုပ်ပြီးဒီအောင်မြင်ချမ်းသာကြော်ဝါမှုမျိုးရလာတာမဟုတ်ဘူး तू က9နှစ်လောက်လုပ်တယ်ဆိုမဲ့ तू အဖိုးဖွားရဲ့အဖေမေရဲ့ပေါင်းရင်65နှစ်တက်တန်းရှိသွားပြီအဲ့တော့ तू စီမှာ65နှစ်အတွေ့အကြုံ65နှစ်စာ investment ငွေအရင်းကြီးရှိတယ်အဲ့တော့အဲ့ဒါကိုခင်ဗျားကသွားကြည့်ပြီးတော့ तू ကိုသွားကြည့်ပြီးတော့ဟာဒီကောင်ကိုပိုင်လုံးလုပ်တဲ့သူတွေကအောင်မြင်တာချမ်းသာတာကွာခင်ဗျားတကယ်လုပ်လိုက်တဲ့အချိန်မှာသူ့လိုဖြစ်မလာတော့ခင်ဗျာ motivation နေကြာစိတ်ညစ်စိတ်ချင်းရဒါပေမဲ့ तू က65နှစ်စာစလောက်ရတဲ့အချိန်မှာ65နှစ်ကနေစလောက်ရခင်ဗျာဝန်းကြီးကစလောက်ရမတူအဲ့တော့ဒါတွေပြောနေတာကမလုပ်ပါနဲ့မလုပ်တင်ပြောတာမဟုတ်လုပ်ပါကောင်းတယ်ဒါပေမဲ့ over expectation မဖြစ်စေဘူးကျွန်တော်ပြောပြတာ over expectation ဆိုတာခုနလိုပေါ့ခင်ဗျာငါအခုကိုပိုင်လုံးလုပ်တာနဲ့အရန်ချမ်းသာသွားမယ်လို့ထင်နေမျောလင်းချက်မျိုးမထားဘူးကျွန်တော်ပြောပြဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ကမျောလင်းချက်ကြီးလို့ရှိရင်အဲ့ဒီ impact ရိုက်ခတ်လာမဲ့ဒဏ်ကလည်းတော်တော်ကြီးတယ်။ဟောဘာမှမမျောလင်းထားရင်ကျွန်တော်တို့ဘာမှတိတ်မခံစားအများကြီးမျောလင်းထားရင်အများကြီးခံစားဒါလည်းကျွန်တော်တို့အတွေ့အကြုံပဲ။နော်ဆိုတော့ကျွန်တော်တို့လည်းဒီ COVID နဲ့ political change ချက်မှာတိတ်တောင်းနှန်းဆုံးရှုံးနေကျွန်တော်ကိုယ်တိုင်နော်ဆိုတော့အများကြီးမျောလင်းထားတယ် COVID ဖြစ်မယ်လို့လည်းမထင်ဘူးကဘာမှနော်ဆိုတော့ဒါမဲ့တိတ်တောင်းနှန်းဆုံးရှုံးတာအများကြီးမျောလင်းတော့အများကြီးခံစားရတယ်ဆိုတော့ဒါတွေကကျွန်တော်တို့ဘဝရဲ့ life experience တွေပဲဘဝရဲ့အတွေ့အကြုံဆိုတော့အဲ့တော့ခင်ဗျားတို့ပြောချင်တာအများကြီးမမျော်လင့်ထားနဲ့ငါကကိုပိုင်လုံးလောက်တာနဲ့အရင်ကြီးရောတိုးတက်အောင်မြင်ချမ်းသာအောင်မမြင်မထင်နဲ့ခင်ဗျားကတစ်ကစားတာ तू က65ကနေစားမှတ်တိုင်နဲ့ပြောရင် तू က65နှစ်မြောက်65တိုင်ကနေစားခင်ဗျားနံပါတ်တစ်ကစားဆိုတော့အဲ့ဒါတိထားဖို့လိုတယ်တခုရှိတာ
generation by generation တော့ကောင်းသွားတာပေါ့လေခမားလုတ်တယ်ဆိုရင်ခမားလက်ထက်မှာနှစ်20စိတ်လုတ်ခဲ့တဲ့ကုနာပြောလို့ဘာမှဖြစ်မလာခမားသားသမီးလက်ကြရင်ခမား25နှစ်လုတ်ခဲ့ရင်ခမားသားသမီးက26နှစ်မြောက်ကစလုတ်လို့ရဒါလေးတခုတော့အကျိုးခံစားခွင့်ရဒုမုတ်ကံကြံဝရိယကောင်းတယ် timing ကြိုက်တယ်စီးပွားရေးမှာကျွန်တော်လည်းပြောခဲ့ပြီးတယ် timing နဲ့ပတ်သက်ပြီးဒါတွေအဆင်ပြေတယ်ဆိုရင်ခမားလက်ထက်မှာလည်းအကြီးကျယ်ချမ်းသာတာလည်းဖြစ်နိုင်တယ်နော်အဲ့တော့ရိုးရိုးတန်းတန်းတမယိုးကြစီးပွားရေးလုပ်ငန်းရှင်တွေအတွက်ကတော့ generation အနည်းဆုံးနှစ်ခုเนาะအများဆုံး3ခုလောက်မှကြီးကြီးတက်ချမ်းသာဆိုကိုပိုင်းလုပ်ငန်းလုပ်တိုင်းမချမ်းသာပါဘူးလက်ရှိမှာကိုပိုင်းလုပ်ငန်းလုပ်ပြီးချမ်းသာနေတဲ့သူတွေက generation နှစ်ခု3ခုမျိုးဆက်နှစ်ခု3ခုလုပ်ခဲ့တဲ့သူတွေဖြစ်ပါတယ်ဆိုအဲ့ဒါကိုကြည့်ပြီးတော့ခင်ဗျားကမျှော်လင့်ချက်တွေအများကြီးထားလို့မရဘူးခုနပြောပြီးပြီ तू က65နှစ်မြောက်အတွေ့အကြုံ65နှစ်မြောက်သူအဖိုးဘွားအဖေမရဲ့ investment နဲ့လောက်ရတယ်။ခမရ0ကနေစမတူ။ဆိုတော့ဒါလေးတွေတိထားဖို့လိုတယ်။နောက်တစ်ခုကနောက်ဆုံးပိတ်အနှစ်ချုပ်ပြောချင်တာချမ်းသာခြင်းပဲ။ကိုယ်ပိုင်လုပ်လို့မရ။အဲ့ဒီအတွေ့အကြုံအပြည့်အဝမှန်မှန်။เนาะကျွန်တော်ပြောပြီးပြီ corporate life မှာတိန်း20 30 40 50ရရင်လေခမရချမ်းသာပါတယ်။တေချာတယ်။ခမရချမ်းသာ။ဆိုတော့ကျွန်တော်ဆိုအများအားတော့ပြောပြသေးရလေကျွန်တော်ရဲ့ဝင်နန်းနေကျွန်တော်ရဲ့လုပ်ဖို့ကင်ပတ်တယ်ငါတို့လို့အခုကိုပိုင်းလုပ်ငန်းလုပ်နေလို့ဘာမှတိတ်ဖြစ်ဖြစ်မမြောက်မရှိသေးတာလို့ဆိုတော့အရင်လိုပဲ corporate life မှာเนาะကျွန်တော်တို့ဆိုလင်မယား2ယောက် corporate life မှာဆိုလို့ရှိရင်2ယောက်ပေါင်းရင်တစ်လောက်သိန်း200 300လောက်ရတယ်2ယောက်ပေါင်းရင်သိန်း300လောက်ရတယ်ဝင်နန်းလုပ်လို့ရှိရင် international မှာဆိုတော့တခြား side job တွေမပါသေးဘူးเนาะ main job အနေနဲ့လုပ်တာဆိုတော့ဒါပေမဲ့ကျွန်တော်တို့ကိုပိုင်းလုပ်ငန်းလုပ်တဲ့အခါမှာအများကြီးရှုံးတယ်။တင်းကိုထောင်ကနေတောင်ကနေအခုဆုံးရှုံးနေတယ်အများကြီးရှိ။ကျွန်တော်ဆိုတငယ်ချင်းနေနဲ့တွင်တငယ်ချင်းနေကျွန်တော်ပြောတယ်အသီးမိတ်ဆိုအာဘောစီတထေးအမင်းကမိုက်တယ်ကိုပိုင်လုပ်ငန်းလုပ်တာတထေးကို။ကျွန်တော်အမြဲတမ်းမဲ့ပြုံးပြုံးတယ်။ဟဲ့အောင်လို့ငါကိုပိုင်လုပ်ငန်းလုပ်ပြီးတော့တထေးဖြစ်နေတာမဟုတ်ဘူးလို့ငါ corporate flight မှာဆိုလီဒါတော်ပူချမ်းသာအောင်မှာလို့။ဆိုတော့လူငယ်တွေကိုဒါကျွန်တော်ရဲ့အတွေ့အကြုံရှင်းပြတာဖြစ်ပါတယ်။ဆိုတော့တချို့ကိုယ်ပိုင်လုပ်ငန်းလုပ်ပြီးတော့လုပ်ငန်းသေးလေးတွေအဆက်မပြေအာဒီနေ့ကောင်အလုပ်ရှုပ်ပြီးတော့နော်နေမိတ်ညမိတ်လုပ်ပြီးတော့တလောက်15သိန်းသိန်း20လောက်ပဲမြတ်တဲ့လုပ်ငန်းရှင်တွေအများကြီးရှိတယ်ခင်ဗျာတလောက်သိန်း90ရတဲ့ဝန်ထမ်းတွေရှိတယ်ဘယ်လိုလုပ်မလဲအဲ corporate life မှာနော် C level ရအောင်ကြိုးစားကျွန်တော်တို့အမြဲပြော C level C level ဆိုတာထားပါတော့နည်းပညာကုမ္ပဏီမှာဆို CTO ဆို Chief Technology Officer CIO ဆို Chief Information Officerနော် CFO ဆို Chief Financial Officer ဒီ level တွေဒီ C level Director level CEO CTO CFO CMO Chief Marketing Officer ဒီ level တွေကတင်းကို10ခန်းရာခန်းရပါတယ်ဆိုတော့ခင်ဗျားတလားလောက်ခွင့်ယူပြီးတော့လာစားမဲ့ခွင့်ယူပြီးတော့ခင်ဗျားကဘာပတ်လို့ရတယ်ငါကိုပိုင်လုပ်ငန်းရှင်တွေကလေဟိုကဘာပတ်ဖို့စတင်ကားသားမှာကဘာပတ်ဖို့ဆိုဝေးပဲအဲ့နေမကောင်ဆေးရုံပေါ်မှာတော့ကျွန်တော်တို့ laptop နဲ့အလုပ်လုပ်ခဲ့ရတဲ့အချိန်တွေရှိတယ်။ဒါဟုတ်လွန်ခဲ့တဲ့9နှစ်10နှစ်လောက်ကကျွန်တော်တို့ဆိုဆေးရုံတက်တာတော့ laptop ကြီးယူသွားဆေးရုံပေါ်မှာလှုပ်လှုပ်ရတယ်။အဲ့ဒါဝန်ထမ်းမဝမဟုတ်တော့ကိုပိုင်လုပ်လုပ်တယ်ဆိုတာအဲ့လိုမျိုး commitment အပြည့်နဲ့လုပ်နိုင်မှလုပ်ပါ။ဆိုတော့လူတော်တော်များများထင်တာဟာငါကိုပိုင်လုပ်လုပ်တာငါတထေးပဲတည်ရမလားငါအေးဆေးဆေးသွားကျင်တာသွားခွင့်ယူနေတာအဲ့လောက်မယိုးရှင်းပါဘူး။အဲ့လောက်လွယ်ကူအဲ့လောက်ယိုးရှင်းနေဝန်ထမ်းဆိုတာရှိမှမဟုတ်တော့ဘူး။ကျွန်တော်တို့အကုန်လုံးလုပ်ငန်းရှင်ဖြစ်နေလုပ်ငန်းရှင်လောက်ရတာအရန်ခတ်ပါတယ်။ဘာဖြစ်လို့ကျွန်တော်ပြောပြရလဲဆိုတော့လူတွေကိုလှုပ်စေချင်လို့ပါ။လှုပ်တဲ့အခါမှာဒီလိုအခက်အခဲမျိုးတွေရှိတယ်ဆိုတာကိုကျွန်တော်မျှဝေပေးချင်အောင်တတ်တတ်ပဲ။ဆိုတော့ဟိုအရန်လွယ်နေတယ်လို့ထင်မှဆိုလို့ပါ။ကျွန်တော်တို့အခုချိန်ထိနော်2ည3ညဇက်တိုက်အိတ်မပြောတဲ့ရက်တွေအများကြီးရှိပါတယ်။ကျွန်တော်ဝန်ထမ်းလုပ်တော့ဒီတက်တောင်ကျွန်တော်ဝရတယ်။ဒီတက်တောင်ဟိုပေါ့နော်အေးဝရတယ်။ဒီတဲ့ strokes နေတယ်ဒီတဲ့ pressure နေတယ်ဆိုတော့ကိုပိုင်လုပ်ငန်းလုပ်တဲ့အခါမှာဝန်ထမ်းလုပ်တုံးကကျွန်တော်တလားလုံးအိတ်မပြောရနေမှရှိဆိုတော့ကိုပိုင်လုံးလုပ်တဲ့အချိန်မှာ2ရက်3ရက်ဇက်တိုက်အိတ်မပြောရနေနေရှိတယ်အလုံးမလုံးနိုင်တဲ့နေ့တွေမပြောရွှင်တဲ့နေ့တွေရှိတယ်ဒါကတော့စိုးကျိုးတွေပေါ့ကောင်းကျိုးလည်းရှိတယ်ဟုတ်တယ်ကျွန်တော်တို့ဒီနေ့ရုံသွားခြင်းလည်းရတယ် work from home အိမ်မှာလုပ်ခြင်းလည်းရတယ်ဘယ်သူမှခွင့်တင်ကြရမလို့ကိုအထက်မှာဘယ်သူမှမရှိဒါကတော့ကောင်းတဲ့အချက်တွေကောင်းတဲ့အချက်တွေလည်းအများကြီးရှိသလိုမကောင်းတဲ့အချက်တွေလည်းအဲ့အများကြီးနဲ့ထပ်တူညီစွာရှိပါတယ်ဆိုတော့လူငယ်တွေကိုပြောချင်တာကိုယ်ပိုင်လုပ်ငန်းလုပ်တယ်အားကိုယ်ပိုင်စီးပွားရေးလုပ်တယ်ငါတထေးဖြစ်ပြီးအရန်ကောင်းတယ်တထေးကနေလို့ကောင်းတယ်လို့မထင်ပါနဲ့နော်တထေးနဲ့တထေးလျောက်ပေးဆက်ရတာအများကြီးရှိပါတယ်နောက်တစ်ခုက
ငွေငွေနဲ့ကိုယ့်ရဲ့စိတ်ဖြစည်းမှုဆိုတာတိုက်ရိုက်ချိုးကြပါတယ်ဆိုတော့10သိန်းငွေငွေရှိတဲ့သူတွေက10သိန်းနဲ့တန်တဲ့ pressure ကိုရပါတယ်အဲ့ဒါလောကကြီးရဲ့နေရာမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကိုယ်တိုင်လည်းကိုယ်တိုင်လုပ်ငန်းလုပ်တဲ့အခါမှာ10သိန်းဝင်တဲ့เนาะနှစ်တွေရှိတယ်ဒီမှာတစ်ဆင်းသိန်း90ဝင်တဲ့နှစ်သိန်း100ဝင်တဲ့နှစ်သိန်း1000ဝင်တဲ့နှစ်တွေရှိပါတယ်ဆိုတော့ငွေကြေးအမောက်ငွေငွေများလာတာနဲ့မြတ် stress တွေ pressure တွေကအပစစများလာဆိုတော့ဒါလဲကျွန်တော်တို့သိဖို့လိုတယ်နော်နှစ်သိန်းနဲ့ဝန်ထမ်းတယောက်ကနှစ်သိန်းနဲ့တန်တဲ့ pressure ပဲရတယ်အဲ့ဒီနှစ်သိန်းနဲ့ကို5သိန်းရတယ်5သိန်းနဲ့တန်တဲ့ pressure ရလာဆိုတော့ဒါကိုသိဖို့လိုတယ်ဆိုတော့ထုံးစံတိုင်းဒီ podcast ကိုဒီမှာပဲကျွန်တော်ရက်မယ်ဆိုတော့ထပ်သိကျင်တာရှင်းလဲ comment ရေးထားပေးခဲ့ပါဒီ podcast လေးကိုကျွန်တော်နော်အမြဲတမ်းလုပ်ပေးသွားဖို့စီစဉ်ထားတယ်ထုံးစံတိုင်းမနက်တိုင်းလဲကျွန်တော်ရဲ့ wall မှာ1 minute talk season ရှိတယ် video တွေတင်ပေးထားပါတယ်စီးပွားရေးနဲ့ပတ်သက်တာတွေရောလူငယ်တွေဖွံ့ဖြိုးတိုးတက်အောင်မြင်တာပေါ့နော်ဆိုတော့အခုလို့ pocket လေးလုပ်ပေးတာလည်းပေါ့ပေါ့ပါပါနဲ့ကျွန်တော်ပြောချင်တာလေးပြောလို့ရအောင်ပါနော်စီးပွားရေးနဲ့ပတ်သက်တာနော်လူမှုရေးနဲ့ပတ်သက်တာကျွန်တော်တို့ငယ်ငယ်အကြောင်းတွေကျွန်တော်ရဲ့ life experience တွေကျွန်တော်ရဲ့ business နဲ့ပတ်သက်တဲ့ experience တွေနော် sales တွေ marketing တွေ motivation တွေလူငယ်တွေအတွက်ပြောပြချင်လို့အခု pocket လေးကိုလုပ်တာပါ video လုံးဝ edit လုပ်မထားဘူးနော် logo လေးတက်ပြီးတော့ပဲဒါလေးပဲလုပ်ထားတာနော်ဆိုတော့နောက်ကွယ်မှာလဲ insert cut တွေပါပြီး video တွေထည့်မထားဘူးကျွန်တော်ဒီတိုင်းပဲရိုးရိုးရှင်းရှင်းပြောတာပေါ့ဆိုတော့ဂျိုင်းနေတတ်တဲ့အကျိုးရှိတယ်ဆိုလို့ရှိရင်လဲဒီ video လေးကို share လုပ်ပေးပါเนาะအဲ့တော့နောက်တဲ့ video မှာလဲကျွန်တော်ပြန်လဲဆုံတွေ့ပါမယ်ကျွန်တော်ရဲ့ YouTube channel မှာလဲအခုလိုမျိုး video တွေတင်ပေးပါတယ်နေ့တိုင်းတင်ပေးပါတယ် YouTube မှာဖြိုးအပ်က YouTube channel ကိုလဲsubscribe လုပ်ထားလို့ရတယ်အသစ်တင်တဲ့ video တွေကြည့်ကြည့်ရင်လဲ notification bell လေးကိုလဲဝင်ထားလို့ရပါတယ်ဆိုတော့နောက်ထပ်ညတွေ podcast night တွေမှာเนาะကျွန်တော်ပြန်တွေ့ပါမယ်အားလုံးပဲမင်္ဂလာညချမ်းဖြစ်ပါစေကျေးဇူးတင်ပါတယ်